အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဒါဒီကနေ့မှာတော့ breaking news အနေနဲ့ဒါ Premier League ရဲ့ legendary ကစားသမားတစ်ယောက်ဖြစ်သတ်မှတ်ခံထားရပြီးလက်ရှိမှာလဲ Manchester City မှာကစားနေတဲ့ Argentina တိုက်စစ်မှူး Sajou Aguero တယောက်ရာသီကုန်မှာအသင်းကထွက်ခွာတော့မယ်လို့ဆိုလိုက်ပြီးဖြစ်ပါတယ်။ဒါ Manchester City ကဒီကနေ့ညမှာပဲထုတ်ပြန်ကြေညာခဲ့တာပါ။32နှစ်ွယ်ရှိတဲ့ Argentina တိုက်စစ်မှူးက Manchester City record breaking goal scorer လို့ခေါ်တဲ့ goal အများဆုံးသွင်းထားသူများဖြစ်တဲ့ဒါအပြင် Man City ရဲ့အတမိုင်းမှာလည်းဒါ Manchester City ရဲ့ဒါ first revolution လို့ခေါ်တဲ့ပထမဆုံးဂျင်းဒါ ဒီအသင်းပိုင်ရှင်ဖြစ်တဲ့ရှိတ်မန်ဆိုရဲ့အာ타이တယ်ဝင်းနင်းစီးဇန်ရဲ့နောက်ဆုံးကြံတော်တစ်ယောက်ထဲတော်ကစားမကဒါမန်စီးတီးရဲ့ပထမအေရာရဲ့အဆုံးသက်သွားခဲ့တဲ့အမိသားပါဆာဂျိုအကွဲရိုအနေနဲ့မန်စီးတီးကိုအက်ထလက်တီကိုမက်ဒရစ်ကနေ2018စနစ်ရာဒီမှာရောက်လာခဲ့တယ်သူရောက်လာခဲ့တဲ့အချိန်ကစပြီးတော့မန်ချက်စတာစီးတီးတို့အသွင်းကိုဒီအများကြီးတွင်းခဲ့တယ်ဒါတကယ်ကိုအေးပါတဲ့တွင်းကိုဒီအများကြီးတွင်းခဲ့တဲ့အထက်မှာကျွန်တော်မှတ်မှတ်ရရမန်စီးတီးတို့ကပွဲပေါင်း384ပွဲ naya 58 goal tui mi lo Premier League phla 4 chain da di ni ya di pawin so su su paw 5 chain bo pi lo ma FA Cup Champion 2 chain ya pi lo EFL Cup ka akhu lo lo se ma 5 chain ya tha de pi yin community side ka 3 chain ya tha pi lo da Manchester City tamai ma ao mien so ကစားမားတယောက်အပြည့်မှတ်တမ်းတင်ခံထားရတယ်အကွယ်ရုံးနေနေဒါကျွန်တော်တို့အားလုံးသိထားတာကတော့타이တယ်စီးစင်းပေါဗျာဒါမန်ချက်စတာစီတီပရီးမီးယားလိချမ်ပီယံရခဲ့တဲ့ဒါ2017စနှစ်ရာသီမှာဒါသူ့အတွက်တာမကကလပ်သင်းရဲ့သမိုင်းတစ်လျှောက်မှာပါနှစ်ပေါင်းအချိန်ကြာကြီးစောင့်နေရတဲ့ပရီးမီးယားလိအမှတ်ပေးချမ်ပီယံဆုပလာကိုနောက်ဆုံးမနစ်အတွင်းကိုလည်းနိုင်ခဲ့တာပါအဲတုံးကကျွန်တော်မှတ်မှတ်ရရမန်ချက်စတာယူနိုက်တက်ကဟိုဘက်မှာဆန်တလန်ကိုဝင်းရူနီရဲ့တလုံးတဲသောဂိုးနဲ့နိုင်နေတဲ့အချိန် man city ကအိမ်ကွင်းမှာ qpr ကို queen bass ranger က <im> ိုနှစ်ဂိုးတကိုးနဲ့ရှုံးနေတဲ့ minute 60အပြည့်မှာဒါ62မိနစ်မှာ adingje ko ခေါင်းတိုက်ပြီးတော့ဒါပထမချေပါဂိုးနဲ့ဒါနောက်ဆုံး63မိနစ်ကျော်မှာ saju agwe တို့က balotelli ပေးတာကနေဒါ manchester city ကိုအမပေး champion ရအောင်ဆွတ်ဆောင်ပေးခဲ့တဲ့အနိုင်ဂိုး twin ရတယ်အဲ့ဂိုးကဒါ man city ရဲ့အတမိုင်းမှသာမက premier league မှာရော タイတယ်เรสကနောက်ဆုံးနေ့နောက်ဆုံးအချိန်တည်းအဆုံးဖြတ်သွားတဲ့ပရီးမီးယားလိချန်ပီယံလူပွဲပဲသူသီးမန်ချက်စတာယူနိုက်တက်ပြိုင်ပတ်တည်းဆိုရင်တော့အခွဲရိုးကိုတော်တော်လေးကိုမေးရမှာမဟုတ်ဘူး။ဒါကြောင့်လဲဆိုတော့တေကြပေါလက်ထဲရောက်နေတဲ့타이တယ်ကဆာဂျူအခွဲရိုးရဲ့နောက်ကျတွင်ကိုကြောင့်သူတို့ဆုံးရှုံးခဲ့ရဘူးလား။ဆိုတော့အခွဲရိုးကိုကျွန်တော်တို့သိတဲ့အခါမှာပရီးမီးယားလိမှာတကယ့်ကိုအမတန်ဂိုးသွင်းတေကြတဲ့ကစားသမားဟက်ထရစ်တွေလည်းအချိန်ချင်းရတယ်ဂိုးသွင်းလည်းအများကောင်းနေစိတ်ချရတယ်ပြီးတော့သူက သူကစားမဘွားမှာအနီကတ်တွေပါရရှိခဲ့ပေမဲ့တကယ်တမ်းကျတော့သူဟာအမ်မတန်ကောင်းနေကစားမပရီးမီးယားလိကိုရောက်တဲ့အခါ2017စနစ်ရသည်ဆိုရင်ဒါသူ့အတွက်စွတ်စွတ်ပေါ့6နှစ်ရှိမှပါဗျာဒါ6နှစ်တာကာလအတွင်းမှာအခုချိန်ထိအင်္ဂလိပ်စကားလုံးဝမပြောဘူးဗျာပြောချင်တာက ပွဲပြီးအင်တာဗျူးလုပ်တဲ့အခါတိုင်းမှာဆာဂျူအကွေရိုကအာဂျင်တီးနားလို့ပဲပြောတယ်။ဒါကြောင့်အင်္ဂလိပ်မီဒီယာတွေကဆာဂျူအကွေရိုဟက်ထရစ်သွေးသီးတိုင်အောင်မပေရိုမအင်တာဗျူးမလုပ်တော့ဘူး။ဒါကြောင့်လဲဆိုတော့သူကဘေရိုမလေးအင်္ဂလိပ်လိုမလိလာသလိုသူကိုတိုင်ကလည်းအာဂျင်တီးနားလို့ပဲ preference ဖြစ်တယ်လို့အမြဲတမ်းသူပြောမှုတယ်။ဒါမာဆယ်လိုဘီယာစာဆိုလို့လည်းကျွန်တော်သဘောကျတယ်။ဒီတี่ยမှာဆာဂျူအကွေရိုက ဒါပရီးမီးယားလိဂ်မှာတော့ဒါ record goal scorer twin ထားတဲ့ Alan Shia ရဲ့နောက်မှာ181 goal နေတယ်ဆိုပေမဲ့လေဒါ Alan Shia နောက်မှာနေတယ်ဆိုပေမဲ့သူကလက်ရှိမှာဘယ်လိုပြောမလဲဒါပရီးမီးယားလိဂ်တစ်မိုင်းမှာတော့ဒါ goal အများဆုံး twin ထားတဲ့သူဒီမှာတယောက်ပါတယ်အကွဲရောအနေနဲ့လက်ရှိမှာဒါပရီးမီးယားလိဂ်တစ်မိုင်းတစ်ချောက်မှာတော့ဒါ twin goal နဲ့ကစားရတဲ့အချိန်ပေါ့ ratio မှာအကောင်းဆုံး bus ratio history ရှိတယ်ဗျာဒါသူရဲ့ stretch ကိုကြည့်တဲ့အခါမှာဆာဂျူအကွဲရိုကပရီးမီးယားလိမှာ218အတွင်းထားတယ်အိုက်ထဲမှာတီယာရီအွန်ရီက185ကိုဟာရီဂိန်းက158ကိုမိုဆာလက်က62ကိုနဲ့ရူဗင်နစ်စတရိုင်းကဒီဘလူးဘလော့မလေး65ပို့ဒီလို twin ထားတဲ့ ratio ပေါ့ဗျာအဲ့ဒီ ratio ထဲမှာဆာဂျူအကွဲရိုကတပွဲပြတ်ပြတ်ပို့18မိနစ်နဲ့30စက္ကန့်မှာတခိုး twin တယ်ဗျာဒါအွန်ရီကဒုတိယအများဆုံး120 122မိနစ် အမတ်ကိုဟာရီဂိန်းက123မိနစ်မှာတကောမိုဆာလက်က128နဲ့ရူဗင်နစ္စတရိုင်းက128ပေါ့ဒါအကွဲရိုးအတွက်တကယ့်ကိုမှတန်းကောင်းနေတော့အကွဲရိုးအနေနဲ့နောက်ထပ်အနေနဲ့ကောင်းတာကသူကဒီမန်ချက်စတာစီးတီးနေနဲ့တကယ့်ကိုအေးပါတဲ့ဆုံရှုံမှုမအောင်လဲဆိုတော့ဆာဂျိုဂွဲရိုးက100တွင်ကို2ကို20နဲ့အထက်ကိုနှစ်တိုင်း Twin နေတဲ့ဒိုင်ရာပြသနာယာတယ်1ကလွဲရင် ဒီနေ့ယာတီပေါ်ဗျာဒါဒန်ရန်ပြည်တနာကြောင့်သူ၃ကိုပဲទွင်းနိုင်တယ်។ဒါပေမဲ့သူစရយកတဲ့နေ့မှာဒါ Manchester City ကိုအမှတ်ပေး Champion ဆုရအောင်ဆွမ်းဆောင်ပေးခဲ့တယ်။အဲ့နေ့မှာသူទွင်းကို30ရှိတယ်။ John number 16နဲ့ကျွန်တော်မှတ်မှတ်ရရကျွန်တော် London မျိုးက Wembley နားမှာကျွန်တော်အလုលုတုံးကားဒါ Sadio Agueiro ကျွန်တော်အလုဆင်းတဲ့အချိန်မှာ Manchester City ဘွဲလာနေတဲ့အချိန်ကျွန်တော်မှတ်မှတ်ရရ Sadio Agueiro ကလူစားဝင်လာပြီးတော့မှအဝေးရနေလှန့်ခံပြီးတော့သူ2ကိုទွင်းသွားတာ။အဲ့ကလေးကနေစပြီးတော့ Agueiro ကဘာလဲဆိုတာ2018ဆက်နှစ်မှာပြသခဲ့တယ်။အဲ့ အាយာဒီမှာ2030အတွင်းကဒါပြိုင်ပွဲရက်ပေါ့နော်နောက်ရာဒီမှာ2019အတွင်းနဲ့နောက်2013 24 City Champion ထပ်ဖြစ်တဲ့ရာဒီမှာ289အတွင်းပြီးတော့ဒါ2014 55ရာဒီမှာ32ကို2015 66ရာဒီမှာ39ကိုဒါ2016 78မှာ33ကိုပြီးတော့မှဒါ2018မှာ2030နဲ့2019 889မှာ389 စကူ20မှာ23ကိုပေါတာဒီနေ့ယာတီကတော့သူ14ဘွဲ့ပဲကစားပြီး3ဘွဲ့ပဲ twin ထားတယ်ဒါ minute အားဖြင့်လဲသူတော်တော်လေးကိုနဲတယ်ဆိုတော့အကွဲရောလို့ကစားမားတယောက်ကို man city တမိုင်းမာရောပြန်ရှားဖို့အမတ်တန်ခတ်မယ်ဗျာအခုလောလောဆယ်မှာ manchester city နေနဲ့ sajo အကွဲရောရဲ့နေရာမှာ danny in's နဲ့အစားထိုးမယ်ဆိုပြီးတော့ကာလာတူစဉ်းစားထားတာတော့ရှိတယ်ဒါပေမဲ့ပိဋ္ဌတ်တွေတော်တော်များများကဒီထက်ပို quality ပိုကောင်းတဲ့ဒီထက်ပို့ပြီးတော့နမည်ကျော်းနိုင်တဲ့ကစားမားမျိုး ကိုအကွဲရိုနေရာမှာအစာထိုးသင့်တယ်လို့ပြောထားတယ်ဆိုတော့ဒါလက်ရှိမှာမန်ချက်စတာစီတီးရဲ့အသင်းကောင်းဆောင်ဟောင်းဒီဒီရစ်ချတ်ဒင်းကအကွဲရိုနေရာမှာဟာလန်ဒါလင်အစာထိုးသင့်တယ်လို့ဆိုထားတယ်လို့ဒီမိုက်ကယ်ရစ်ချတ်ကလည်းဗာပြောလဲဆိုတော့ဆာဂျူအကွဲရိုနေရာမှာဒါလူကာကူအပါဝင်ထိပ်တန်းအဆင့်ရှိတဲ့တိုက်စင်မှုတယောက်ခုသားအစာခိုးရမယ်လို့သူကတောင်းဆိုထားတယ်လက်ရှိနေထိုင်ရမန်ချက်စတာစီတီးဘက်ကပြီးခဲ့တဲ့ရာသီမှာထွက်သွားတဲ့ဒေးဗစ်ဆီလ်ဘာဟိုးတရာသီတုန်းကထွက်သွားတဲ့ဗင်ဆင်ကိုမန်ဒီတို့ရဲ့ legendary ကစားမ၃ယောက်ဗောဗျာမန်စီးတီးတွေနဲ့အဆာဂျူအကွဲရောထွက်သွားပြီးလို့ထုတ်ပြန်စာချုပ်ပြင်ပြခဲ့တာကအကွဲရောရဲ့ company ရဲ့တစ်ဖက်ကဒါဗစ်ဆေဘာရဲ့၃ယောက်ကိုအဒီဟက်ကွင်းမှာဘယ်ဒါရုပ်ထုထုလုပပြီးတော့၃ယောက်စလုံးကိုဂုံပြူပေးမယ်လို့လဲ confirm လုပ်ထားလေ coronaviruses ကြောင့် city ဘက်ကဒါသူ့တို့အတွက်ပြန်ပြီးတော့ရံပုံငွေပွဲ သာပြန်လုပေးမဲ့ပွဲမျိုးမရှိတဲ့ဗိမဲ့နှုတ်ဆက်တဲ့ပွဲမျိုးမရှိဘူးဒါပေမဲ့ပြန်ကောင်းတဲ့အချိန်မှာတော့တစ်ချိန်ချင်းပြန်လုပေးမဲ့ဆိုပေမဲ့ City က promise ပေးထားတာက Sergio Aguero ရဲ David Silva ရဲ Vinicius Comedy ရဲ၃ယောက်ကို Club Thin ရဲကွင်းပါပဲ ကွင်းပါပဲအဒီရဲ့ကွင်းပါသူတို့အနေနဲ့ရုတ်ထုထုလုပ်ပြီးတော့ဂုံပြူပေးမယ်မန်ချက်စတာစီးတီးရဲ့လက်ဂျန်ဒရီကစားသမားတွေအဖြစ်တပ်ဖတ်ပေးမယ်လို့ပြောထားတယ်။အဂွဲရိုကဒါရှိတ်မန်ဆိုစပြီးတော့ထီထောင်ခဲ့တဲ့မန်ချက်စတာစီးတီးကိုစဝယ်တဲ့2000 8ရာသီကနေစပေးတဲ့အခါမှာတော့ဘယ်လိုပြောမလဲ မာရူဂျိုအစင်းစင်းတောင်းနေကရိုဘတ်တိုမန်ချီနီဝယ်ခဲ့တဲ့ကစားသမားပဲဒါသူ့ဘဝကစားမဘဝမှာလေယာတီတိုင်းယာတီတိုင်းမှာတွငူအပြားကြီးတွန်းနိုင်ခဲ့တယ်ပရီးမီးယားလိတွငူ20ကိုလည်းဇက်တိုက်တွန်းနိုင်တဲ့ကစားသမားဖြစ်ခဲ့တဲ့သူနေနဲ့မန်ချက်စတာစီတီကထွက်ရင်ဟိုဘယ်ကိုသွားပါလဲလတ်ရှိမှာသူ့ကိုအားဖို့လိုက်နေတဲ့အသင်းတွေကမာပယ်ရစ်ဆန်ဂျာမိန်ပါတယ်ဖက်ကဂျူဗန်တက်စ်ပါတယ်အင်တာမီလန်ပါတယ် ပြီးရင်ဘာစီလိုနာအတင်းပါတယ်ဒီလေးသင်းကလက်ရှိမှာဆာဂျူအကွဲရိုကိုလိုက်နေတယ်တခြား report တွေမှာဆိုရင် Chelsea ကတောင်လိုက်တယ်ဆိုတော့တတိနေလေးကြားတယ်သူတို့ဆာဂျူအကွဲရိုကရောဘယ်ကိုရောက်နေလဲကျွန်တော်တို့ Catalan media တခုရဲ့ဖော်ပြချက်အရလက်ရှိမှာ Manchester City ရဲ့တိုက်စစ်မှူးဆာဂျူအကွဲရိုကိုတစ်ဖက်ကဘာစီလိုနာအတင်းကနှစ်နှစ်စာချုပ်နဲ့သဘောတူထားတယ်ဆိုတဲ့အချက်လေးလည်းသတင်းတွေထွက်ပေါ်နေတယ်အဓိကကဆာဂျူအကွဲရိုကိုတိုင်က Messi နဲ့တွဲစားခြင်း ਨੇ Messi ကိုတိုင်ကလည်း Manchester City ကိုပြောင်းရင်း အကွဲရောဆက်ရှိရမယ်လို့သူတောင်းဆိုထားတဲ့အတွက်အကွဲရောထွက်ခွာသွားတာကပါမန်ချက်စတာစီးတီးတို့ကဒါမက်ဆီကိုလေကစားမမျိုးကိုရဖို့မတိကြတော့ဘူးလို့အကွဲရောကိုရန်ကဘာစီလိုနာကိုတွားပြီးတော့သူတို့နှစ်ယောက်လက်တွဲကောင်းလက်တွဲနိုင်နေဒါကဖော်ပြထားတဲ့ report မှာနှစ်နှစ်စာချုပ်နောက်တစ်ခုကတော့ဘယ်လိုပြောမလဲအင်တာမီလန်အသင်းက Antonio Kunni ကတကယ်လို့များ사จูအကွဲရိုကိုသာသူတို့ရရခဲ့မယ်ဆိုရင်လူကာဂူကိုပြန်လေရောင်းချမယ်လို့လည်းဆိုထားတယ်။ဆိုတော့လက်ရှိမှာလူကာဂူကို Chelsea ကလည်းလိုချင်နေ။ဆိုတော့အကွဲရိုရဲ့အပြောင်းအရွှေ့ဟာအပြောင်းအလဲဖြစ်နိုင်တယ်။သူဘယ်ဒီ Saint Germain ကလည်းကြည့်နေတယ်။ဆိုတော့사จูအကွဲရိုတယောက်ဘယ်ကိုရောက်မလဲ။ Manchester City ကရောအခုလောလောဆယ်ယာထားတာက Danny Ings ဆိုပေမဲ့တခြားဘယ်ကစားသမားတွေကို Haaland လို့ရခေါ်သွားနိုင်လား။ဘယ်သူကရောအကွဲရိုနေရာမှာအစားထိုးမယ်ကစားသမားလို့ထင်လဲ။ Premier League သမိုင်းမှာရော사จูအကွဲရိုရဲ့ rank ကို ရောက်တီတတ်မှတ်ပြီးခြင်းလဲဒါတမိုင်းတခြားအကောင်းဆုံးနိုင်ငံသားကစားသမားတွေတွေမှာဘယ်အဆင့်လောက် ठी တတ်မှတ်ပြီးခြင်းလဲနောက်တစ်ခါရောဆာဂျီယိုအကွဲရိုးနဲ့ပတ်သက်တဲ့အမှတ်တရတွေဗျာပြည့်သက်တွေရှိရင်ရောကွန်မတ်မှာဝင်ရောက်မှတ်ချက်ပေးကြပါဘလူအတွင်းကိုတွေလဲကျွန်တော်ကတော့သူ့ရဲ့ပထမဆုံးဘွဲပွဲဗျာအဝေးကြီးကလှန့်ကန်နေတွင်းကိုပါဝင်နှစ်ကိုတွင်းခဲ့တဲ့ဘွဲကတော့ကောင်းကောင်းမှတ်မိတယ်ဒီမန်ချက်စတာယူနိုက်တက်ကို타이တယ် race မှာအနိုင်ရသွားတဲ့နှစ်ကလဲဒါကျွန်တော်မှမရရကျွန်တော်အလုပ်လုပ်နေတဲ့အချိန်ကျွန်တော်အိုင်တန်က အာဒီဘယ်လိုပြောမလဲဒီခြေလာ frozen ခြေလာတွေကိုဝင်ပြီးတော့ကျွန်တော် ice cream ပြာရေခဲမုတ်တွေတွားထုံနေတဲ့အချိန်မှာမှတ်မှတ်ရရတင်ငေကြီးကလာပြီးတော့အိုက်ကောင်အိုက်တယောက်က manchester united ပြည်သက်တယောက်ကဒါ man city ပြည်သက်အော် the city dan နေ city dan နေဆိုပြီးကျွန်တော်ရှိပြေးလာတာကျွန်တော်အထဲထဲမှာခြေလာထဲမှာ ပြီးတော့မှဘယ်ဟုတ်မလဲစာကျူအခွဲရိုးတွင်းသွားတာအဲ့လိုမျိုးပေါ့ဒါအမှတ်တရလေးကြီးရှိကြတယ်ဆိုတော့ပိသက်တွေကရောစာကျူအခွဲရိုးနဲ့ပတ်သက်တဲ့အမှတ်တရတွေဗားရီမှတ်မိကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်ပတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်ဗျာအေးရောဘုံအောင်ရမီ